ကျွန်ညဖက်ပြလူမယ့်ဇလံလေးပါတော့စာရေးချက်မှာခင်ဆွေဦးရေးသားထားတယ်ပထမတန်းစားဆိုတဲ့ဇလံလေးကိုဖက်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်နားတော်တာဆက်ကြည့်ကြပါဦးရှင်အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့မြန်မာ Audio Book Library Channel လေးကို Subscribe လေးလုပ်ထားပေးပြီး Notify Bell လေးပါနှိပ်ထားပေးဖို့ပန်ကြားပါစီရှင်ဒီကမ္ဘာလောကကြီးမှာပထမတန်းစားမဖြစ်ခဲ့သူတွေထဲမှာတစ်ထိလိုင်းပါခဲ့ပါသည်တစ်ထိလိုင်းရုပ်ရှင်နဲ့တဲ့စာဝင်တို့ကခေါင်းဆောင်မင်းသမီးဖြစ်ဖို့ဝင်ခဲ့တာပါပဲဒါဟာအလုပ်တစ်ခုအတွက်လူတိုင်းဒီလိုရည်ရွယ်ကြတာပဲမဟုတ်ပါလားဘသူကဒုတိယတန်းစားမင်းသမီးသို့မဟုတ်ဇက်ဖို့ဖြစ်လောက်နဲ့တင်းနှပ်ဖို့စိတ်ကူးရှိပါမလဲတိလိုင်းတို့အိမ်ကငိုကလေးကရုပ်ရှင်ထဲဝင်ခဲ့တာတစူးစူးတပူပူစဲတန်းကြတဲ့နှစ်တွေတုန်းကဆိုရင်လှုပ်တော့မှမလှုပ်ရဲခဲ့ပါစဲတန်းအောင်မှာပဲရုပ်ရှင်မင်းသမီးဖြစ်ဖို့ရရတနေအခွင့်တောင်းနိုင်တော့သည်ကြောင်းပိတ်တုံးမယ်နော်ဟိုတို့မမေကခဏခဏသတိပေးသေးသည်ဟုတ်ကဲ့ပါမမေရဲ့ကြောင်းပွဲရတဲ့လုံးဝမသွားပါဘူးဒီလိုအာမခံချက်အပြင်ထိထိမဲ့တပောင်းမှမစွန့်စီရပါဘူးတို့တို့ဆိုတဲ့အာမခံချက်ကတော့အရေးပါဆုံးဖြစ်ပါသည်ဒီအာမခံချက်ဖြစ်မြောက်ရန်ထိထိလိုက်မျက်နှာမှာတီတီထက်တီလာလေသည်အဆန်းရောက်ကူရန်ရုပ်ရှင်ပြကွင်းသို့လိုက်ပါလာတော့အမကမူထိထိနေနည်းနည်းပြောင်းမှုလို့လေမင်းမျက်နှာကြောကတင်းလို့နေအမပြောစကားကိုမှန်းကြည့်ရင်နားထောင်ရပြန်သည်မမပြောတာလည်းမမပါအဆန်းရိုက်ထားသောဖလင်ပြောက်ွက်များကိုပြန်ကြည့်တော့တထဲလိုက်မျက်နှာမှာလောဝတ်တီထက်ပိုး၍တည်နေတာကိုတွေ့ရပါသည်တထဲရဲ့မျက်နှာကတည်တာပါတင်းတာမဟုတ်ပါဘူးတိရေကိုချစ်တော်ဖေဖေကတိရေလိုက်ဘကရှင့်နေလိုက်ပါသည်ဘာပဲဖြစ်ဖြစ်လေရုပ်ရှင်မင်းသမီးရဲ့မျက်နှာကချိုနေမှချစ်ချင်စပွဲဖြစ်မယ်မဟုတ်လားမျက်နှာပေါက်ဆိုးနေမှဘယ်မင်းသမီးလှုပ်ဖို့ကောင်းတော့မလဲတို့တော့လေယောက်ျားများကိုမြူဆွဲတော့တိတီတီပြုံးပြပြမျက်နှာမျိုးလေနှမြို့ကြီးမရှိနိုင်တာအမှန်ပါတိတိလိုက်ဒီမကြခဏအမှန်ရှိထိုင်ကပြုံးချို့တော့ချစ်စပွဲမျက်နှာထားမျိုးဖြစ်လာစေရန်နေကြပါသည်လူတွေကိုမေတ္တာပွားများကြည့်မှမျက်နှာထားကြည့်ရင်ပြုံးရွှင်နိုင်မှသိကြပါသည်ကြာကြာတော့မလေးကျင်လိုက်ရပါတိတိလိုက်မျက်နှာအမူအရာမကြမီပင်ပြောင်းလဲလာခဲ့လေသည်နင်ကလှပါတယ်ဟာရင်းနေလို့လည်းပြောလို့ရတယ်တငယ်ချင်းတွေကအပေးအမြောက်ပြူလေသည်လှတဲ့မျက်နှာရင်းတကိုလုံးလားတိတိလိုက်ဟာခဲ့တော့လေကိုကိုကိုလှသည်ဆိုတာသိကြပြီးသားပင်ဒါကြောင့်လည်းရုပ်ရှင်ထဲတည်းမရအရဝင်ခဲ့တာပေါ့မစနေနေပြေးသည်ကလွဲလို့ကြံမျက်နှာအင်ကအစိပ်ပိုင်းပုခန္ဓာအစိပ်ပိုင်းများလှသည်ဟုအလုံးကပင်ဆုံးဖြတ်ထားကြသည်မဟုတ်ပါလားထိုစဉ်တုန်းကမပေါ်သေးတော့လဲဒီနေ့ဗီဒီယိုရုပ်ရှင်ကားများအနံနမဲကြီးကြော်ကြတော့မိမလလေးရုပ်ရှင်ကားထဲမှာဂျူလီယာရောဘတ်နေမင်းတတိလိုင်းဆင်တလို့ရှိပါသည်အဓိကပြောချင်တာကတော့ဂျူလီယာရောဘတ်ရုပ်ရည်ထက်သူ၏အမူအရာကောင်းခြင်းကထိတ်တန့်မင်းသမီးအဖြစ်သို့ရောက်စေသည်မဟုတ်ပါလားပရိသတ်ကလက်ခံ၍
就讲到有生命的每一张木瓜，大白琵琶的。这这来面了嘛？高瑞大喜嘞！罗都，哎，你今啥时嘛的乌瓜表不瓜的？这这来，阿嫂不他妈来，哪么来拉的？面的米哈，拉拉么拉拉个？你老爷子么的不？对面那嘛，都也蹲在跑边那呀没？哎啦，把表拿来！我爸妈说话了乖。你们个哈，他这面面是的啦，我话过爷爷爷爷爷奶奶的啦，这哪里也是的啦，阿奶哪看得的啦，阿奶哪看得了，谁记得啦？大妈们好，妈奶奶听话的啦，那啥没得啦，不离不啦，个零个零啦，阿大瑞阿龙，你哪过寒来去嘛？听下奶奶过表啦。出的片，谁爱讲你暴论谁的你哪牛？这老龙啊，亚多多出来打五万赔一，碰便宜嘛有钱干的吗？没带侬一点有过，是阿妈个表表你爸的。现在讲你这么些个，连不奈得三十多是爱吗？你哪里那山庄包了爸的？在下嘛，默默一压抑，因我是把委屈过拍布的片，小弟呀，他把我抱上对面喇叭的，那没得了，没得嘛，你没看，这家没得嘛，看单奴，可阿妈呢，可阿妈有钱干的嘛 ，Maria Satri，Julia 有钱干的嘛 ，Vanessa Ragrini。前方那路过阿家噶，在古人的米地巴地，有人在古雅城内转，跨表板有面来，板内里边表格里面安开的路，不会漏你呀。把文件的每种对面的巴地，那家了你刚上没？对了，那车转，怎样改他了？突然大家表来着。这里两个还没上来，哪个不在别里呢？对面别保安是表米巴的，哈，明个在里嘛没事啊？你找的路阿龙表你家了没？不会喏，你们多内容喏？这妈妈通山没事吧不？咦，通山喏没事不？高压山喏是没保。都怕大哥，都怕大熊猫你爸的。路老板拽大的，把白毛娃呢撇撇了了，洗了的。撇撇爸爸呢，那那撇撇你得到嘞。阿老哥罗兄弟爸的，头朝面尼玛比真难的俩人，天下脚家都撇了个。个人民族也是比，不讲不讲，是因为撇开爸的。那朝面，天天来阿妈个，庙内几张片。晚班的大片的下巴的，刚上门的米片奥米味，叫家拉脸，山奶奶的，阿母家没弄得落硬眼里个，天上米糊，阿妈塞姑奶蒙古巴满街路哑巴的，我们的半身来片，全身来片都安干净吗？阿坤长啊，花表板的苦了，阿妈个，花表板用的家的吗？文化喇叭到你妈爱过经营表内话的，这个咯，你咯，你妈那样子咯，没那么皮肤高呢。来讲啦，亲妈咯，亲妈妈咯，干么咯嘞？我老爸那些爷，妈妈个都晓得的。那边你个咯，啥么事不报？这里来个，都是干的都米个，是么的米吧的？过来进来问，表给他呗嘞？什么事嘛？阿母呀，姥姥呀，哪的？你个问看没包？问没看嘛不？我到那接姥姥来表来嘛嘞？阿妹，过不着，过得地吧啦？这里来那不过，那地呢烂土来的？
妈妈家头可怜的要不嘛，他也不白羽毛的话的。木工人别别人，邻居们，来来都要用你端的话的。你话说到杨金明的，本来就家别端的话的。我们这边嘛，沙瓦里面，后面，中岸面个，边这边宽个，别端多家话的。明个老板说的也的面个喽，半夜对别里耶，有在说，来来都问你。阿甘瑞闹瑞，这都帮奈个啥尼家里的？阿边个瑞，有得一个多大帮家里个？这里来你都别拉比。阿妈耶，这来年年呢，年年呢，阿妈得呀阿边边，你该表啦。大帮家起来一把没，阿古这老来妙白没你玩呢，阿那家你莫了把刀修个把没。这样干嘛？阿妈搞上门的没骗的，这我嘴巴，一把黑嘴巴没。没听，这哪过来嘴呢？这哪个没听过拉得来拉，没错呗嘛。老外比以前搞了啊，没那子漂白漂亮呢，把大药包你啦。阿妈讲，那边有家女吹头皮，还白白羽毛泥巴的。拉巴多努比亚格瓦里的库迪，我只看到这路拉巴那边，哎呀呀，在转南山坡通道里巴的。我都要说中了嘿，拉，你搬用哪来一家？拉邦下呢，米托的马里路，阿边来来牛托的家的哥，阿妈个就边马的 ，Studio 这边。无论你弄几多嘞，阿边那毛都不会扎你巴的。刚年纪你那嘛，牛马里啊，毛也多的，马扎马扎牛扎多，每每年伢伊伢一路三马边。我们里边先米大族，哎毛扎多扎干，哎你扎帮扎巴的。伢你上朝哪里？阿毛个包夜带他来巴的。拉江北道，明明关押那一边的里的，那乾隆爱见的多阿妈个，闹着你阿妈，湖南县里边爱表你里边，路走过来嘞，咋比喂？这里来那个边伯伯家过的，少年也巴的，从那以前修的比少米皮巴的，不听，看那，来咱个两口喽。有得走路面皮多，弟弟来个。OK， 拉巴比西啊，速度卡得短，小短来的。立马几把红瓜，面开路面老棒。三牛马也几大瑞，阿公家家也开的。给，刚没要开的，西啊拍片没？把这个来片股。OK， 西啊。哎，爱你啦，莫爱你呢。没爱包下，妈了没姑奶奶，再叫吧下。Studio 看的人，没有我别来来里连连吧的。你爷爷啦，没你爷爷或是外妈多疼培养。你的，你要用带看你的片，都莫容易一单的迷你吧的，莫的这些些奥迷你个，那岁岁岁你都明。这里人家乖乖的，爱摸家里头阿妈个。那前面南这边你也睡喇叭的？哦，哎哎，米罗马呗。谁听个啦？哪个啦？这里没听米呗，表你米话的。阿龙阿妈没听嘛呗？再大家看悠悠，别跟上走路，免得他丢你。那个先生对干杯个。你妈几把红瓜，你妈几没那么绿，那青龙啊，你妈没眼睛啊，你那胖胖的。这天来个，应该来八大呢，有什么个在那个奶油个，几没变到拽大个。哎啦，都老古，酸公破皮家啦，
拉拉嘞拉扎巴耶，要下嘞高马耶。弟弟来啊，我刚才对上面那面个潘金米拦了在，东来面那亚瑞，朝对个正面毛皮查来巴的。啊，这都是白的，朝对呗。弟弟来啊，不他妈个谁说不谁顾米亚的，拽拽面罗面个。ยินสายจีบาดิยะนองกาดีโลอจิမျိုးတွေမယင်ဆိုင်ဘူးပါဘူးကိုပဲသတိမထားမိလို့လားမသိဘူးခုတော့ကြောက်ဖို့ထက်ယူမော့ကောင်းတီကိုထင်မိပါသည်အမေရိကန်အညီဟောက်အမကန်စင်များဖြစ်ကြတော့ပန်းစဟောက်မေကန်စင်များသည်တဲမြင်မော်ပြန့်ကျဲနေကြပါသည်ဒါများကျမကိုလာပြရသေးတယ်မဟုတ်ပါဘူးကွာမထေးကြိုက်တဲ့မင်းသမီးမို့ပြတာပါမကိုပြတဲ့မပြတဲ့အရင်စဉ်းစားပါအောင်ဆရာနှမတို့တမိတို့ဆိုရင်ဒီမဂဇင်းတွေပြမလားမမြင်ရအောင်ဖတ်ထားမှာမဟုတ်လားဒီလိုနှခမ်းမျိုးကလည်းစွာလာစီလားအော်မစွာတဲ့နှခမ်းမျိုးရှိသေးလို့လားရှင်နေတွင်ကလေးမငယ်တွေဆဲတယ်လို့ဆဲရေးလိုက်မိပါသည်များအဖြစ်နှကားကြုံကြုံတဲတဲစွစုကလေးတွေကစွာတက်တာမထေကတော့ဗစက်ပြဲလေးနဲ့စွာတကွာပေါ်ပေါ်ဆဆရှိနေပါသည်ဘာမှဆက်မပြောချင်တော့တဖြင့်တတိလိုင်ကထိုင်ရမထားကကမဆောင်တော့ဘူးကျမပြန်မယ်နေပါဦးထေးရဲ့ကိုထေးကိုစကားတွေအများကြီးပြောချင်နေတာအိုးကျမတော့နားမထောင်ချင်ဘူးပြမယ်ဒါတော့ပြီးအောင်ရေးပေးပါဦးဒါတတိအတွက်ကပ်ပဲဒါဖြင့်ကျမအိမ်ပေးလိုက်ကျမအိမ်မှာမမနဲ့ရေးပေးလိုက်မယ်ဒီမထေးကိုပြောမှလေတော့နားမထောင်ချင်ဘူးလားမထောင်ချင်ဘူးကျမမမကိုနှိုးပြီးပြမယ်မမကလည်းအိတ်လိုက်တာရိုးမှရိုးရလားမသိဘူးဤတွင်တတိလိုင်ကသူ့အနီးတွင်တိုးကပ်လာကခါကိုလမ်းဖယံစ조사နေသူအားသိုးထိတ်ခြင်းတော့ဖြစ်မိပါသည်ငယ်စဉ်တုန်းကအတိုင်းစရာဖြစ်ခဲ့ဘူးတော့အဖေပြောဘူးလားလျှောက်တပြတ်သတိရမိပါသည်ကိုကိုအနိုင်ကျင့်မတရားကြံစီမဲ့အာကြီးသူကိုနှစ်နေရာစော်ပြစ်လိုက်နှစ်နေရာကမျက်လုံးကိုဖျက်ရိုက်တာဖြစ်ဖြစ်แน่แน่ปัตตาမျိုးဖြစ်ဖြစ်တနည်းအားကညို့တကြီးခြေတလုံးကိုဓာဖနဲ့နဲ့ကန်တာဖြစ်ဖြစ်မိရဒုံးနဲ့ရိုက်တာဖြစ်ဖြစ်နောက်ဆုံးတော့လုံမိလုံရမျက်လုံးကိုရင်မွေးဆက်ပလေးပလေးဤဘူးစိုးနဲ့သာနှိပ်ပြကမျက်စိခပ်ပြလိုက်ပါသည်မကန်တော့အ ਨੇ ဆုံးမျက်စိကိုအခမ်းရခတ်စွာပုတ်တက်နေလေအောင်တော့မကူအိယာမနိုဘီပြန်လာခြင်းတွင်လိုက်ပုံမြင်ဖြစ်သောဆပရီတာဆလွန်ကားအပြူရောင်ရောက်မလာသေးပါအမအားအိယောင်မှာအချောင်းဆုံးရှင်းပြရတော့မည်ရင်နေဟာစွာနာကျင်စွာဝေနာသဲစွာနှင့်ချစ်မြတ်နိုရသောအရာတစ်ခုကိုဆွလွတ်ခဲ့ပါသည်အလုံးအစီစဉ်ကိမဲ့စွာဖြစ်ခဲ့တော်လဲတိတိလိုက်နောင်နာတော့မရလာပေမိုးဒီမညာမတာရွာချနေစေပင်အချက်တစ်ချက်တိုက်လိုက်တော့လေမုန်တိုင်းတန်းချောင်းဖပြူပန်းများပြက်ကျွေလွင်ကုန်ပါသည်လက်ပြားလေးများသည်ဘယ်စီထွက်ပြေးကုန်သည်မသိပါကြံရှိနေသောခွာပြူပန်းကုန်များကလေတွင်ခေါင်းမတ်နေစေပင်တတိလိုင်းတသက်ပထမဒန်းစားခေါင်းဆောင်မင်းသမီးမဖြစ်တော့တာတော့သိကြပါသည်ဒီတော့ဝမ်းနဲ့ခြေခွဲကျင်းတော့ဖြစ်မိတာအမှန်ပဲသို့တော်လည်းထိုထင်ရှားသူယောက်ျားတူဤလူဒီယာတန်တတရာတန်သို့မဟုတ်စရုဒ္ဒတန်မပြတ်တော့သည့်အတွက်တော့ဝမ်းမြောက်ဖွယ်စရာပင်ဇန်လေးကတော့ဒီနေရာမှာနေပြီးဆုံးပါပြီရှင်ဘူရင်ရတာသည်စိုင်းချံမှာခင်ဆွေဦးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်နောက်ရက်တွေမှာလည်းစိတ်ဝင်စားကြကောင်းတဲ့မြမစာရေးစာများရဲ့
စာပေအမျိုးအစားစုံလင်ကုန်အတန်ဇလန်အနေနဲ့တင်ဆက်ပေးသွားမှာဖြစ်လို့ဇလန်ဆောင်မျိုးနားဆင်အားပေးကြပါအောင်ရှင်နားဆင်မိခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်တာယာအေးချမ်းတဲ့ဘဝလေးများပိုင်ဆိုင်နိုင်ကြပါစေရှင်